နာရအောင်သွားပါမယ်ဒါကတော့ကျမတို့တည်တဲ့ဟိုတယ်ပါခုဒီရထားလေးစီးရမှာပေါ့နော်ရထားပေါ်ရောက်ပါပြီရထားအမှားစီးပြီးတော့ဒီနောက်မှာပြန်ဆောင်အမဖြူတူကနေစီးလာတာရထားကြီးကဟိုဟာပုံအနှေးရထားနဲ့အမြန်ရထားနဲ့မှားစီးပြီးတော့အခုဒီရဲ့တခြားဘူတာမှာပြန်ပြီးရောင်းပြီးစီးနေရပါလေနာရကိုရောက်ပါပြီဟိုမှာဟိုကြည့်ကြည့်မလားဒီတက်တက်ကြီးသွားမှာနေမှာဟောဒီမှာရှော့ပတ်လိုက်ဂီယိုမို့လို့要没上过来的呢？အခုကတော့နာရရဲ့ပန်းချံထဲမှာရှိတဲ့ဒီအမဲသားပေါ့နော်ဂီယိုခတ်လို့ခေါ်တဲ့ဆိုင်လေးရောက်နေပါလေဈေးရနေများတယ်还有那个这比如它的柚子，下吧。စားပြီးတော့ပါပြီ၄ရက်ကို9,900ကျပါလေဈေးတော့နေပြီအဲပန်းချန်တွေကိုရှောက်သွားကြည့်လိုက်ပါဦးမေသမင်လေးတွေတော့တွေ့ပါပြီ